ီကားမောင်းမယ်ဆိုရင်ပေါ့နော် auto hold ကိုဖြုတ်ပြီးတော့ lane assistant ကို off လုပ်ပြီးမောင်းတာကြိုက်တယ်ဟုတ်လို့လဲကိုစိတ်နဲ့ကိုမောင်းရတယ်လေထိမ့်ချုပ်တာမကြိုက်ဘူးထိမ့်ချုပ်တာမကြိုက်အားလုံးပဲမင်္ဂလာပါမင်္ဂလာပါဒီနေ့ကတော့ EV ကားလေးတစ်စီးအစမ်းသုံးကြည့်ဖို့ဆိုပြီးတော့ခဏပေးထားတော့ခါရလက်မယ် road trip ပေါ့တောင်တော့ကြည့်ရမယ်နော် blue လဲပါတယ် blue let's go ခါ blue ထုတ်စီနာညောပြောဘယ်သူပါသေးလဲမပါသေးတယ်အနောက်မှာဘယ်သူလေးဒီမှာ road trip သွားမှာ blue road trip အဲ့ဒီနေ့ဒိုဘီဒိုဘီကီလိုမီတာ480မောင်းလို့ရတယ်ဒီကတော့ဘူဘက်ထရီကတော့အပြည့်ပေါ့နော်ဘူ469နဲ့စထားတော့ road trip ပေါ့တညာကြီးလေးပေါ့ဒီကဒီကမုတ်သုံးခုပါတယ်တော့ eco mode ကဲ eco plus mode ကဲ sport mode ပဲဘာလို့ဆိုတော့ eco mode နဲ့လည်းတွားတယ်မျိုးပဲမဲ့ highway ကြပါမယ် sport mode နဲ့ဆန်းကြည့် sport mode ဆိုရင်တော့တွား0ကနေပြီးတော့100ကို 3.7 second နဲ့ရောက်တယ်တော့နည်းနည်းပြင်းကြည့်ရမှာပေါ့နော်အဲကြောင့်နာမစီဆိုင်တွေ့ရစီထဲမလို့စဉ်းစားလိုက်တယ်။နည်းနည်းလေးစိတ်စနုမိနေ။ငွေဆောင်လာတော့တလန်းလုံးစီမရအောင်နော်။ဟုတ်တယ်။ဘွားတော့သွားလဲမရအောင်အပြန်လဲရန်ကုန်ပဲနားလဲ။တိမ်တိမ်ရောက်မှဆိုင်မှာ၃000ဘူးပဲရတယ်။ဟုတ်တယ်။တလန်းလုံးအဲ့ဒါထည့်လို့မရတော့စီဆိုင်တွေ့ရင်ကိုထည့်ခြင်း။ EV ကိုစီကားတင်ပြီးတော့ကိုမောင်းလို့လည်းကောင်းငင်းငင်းနေပါ။တနေ့မှာတော့ဝင်စား။ဒီခွဲဆိုတော့တနေ့ကစားပြီးတော့မှပဲခီးဆက်စပေါ့မုံလေးပြောင်း။စပေါ့မုံလေး။ဆွဲတော့ auto hold ဆိုတာလေးဖြုတ်လိုက်မှတော့ brake auto မဖမ်းတော့အဲ့ဒါလေးဖြုတ်လိုက်တယ်ဗျာမဟုတ်ရင်တော့ဆိုင်ငင်နေနေဖြစ်ဖြစ် highway သွားတော့အဲ့ဒါလေးဖြုတ်လို့မဟုတ်ဘူးဒီလေသာဆွဲမယ်မင်းနဲ့တော့စိတ်သားတော့ဘွယ်စိတ်အောင်နောက်တော့ဘွယ်โอเคแม่เนี่ยหยอกพี่จังกะปี้ดิดิหาเล่ตะโบจ๋าไม่ปี้อสงมั้ยอืมแกงงาดิจ๋อไม่ปี้เหยูพี่จ๋อแล้วบาเลยจังถ้าใส่ตาเห็นถ้าอเมตาใส่พี่โอเคโทบี้โทบี้โอเคซาก้องล่ะคุณน่ะเรียนก้องล่ะเว้ยคาไลฟิร์สไทม์ซาปูล่ะก้องแน่เนาะใส่ตาเลยอ่ะนูเนี่ยโอ้อเมตาเราไม่มีเมตาหน่ะนี่แหละก้องน่ะตุเบราไอ้อจ่อเล่เลยอืมดาเหงียวดิจ่อนี่แหละก้องน่ะอืมสมมั้ยเยอะจ่อติๆๆลีดิยอโลโคบี้ဒီနည်းမကိုးခင်ကမနေ့ကဘလူးချောင်းလေးပြောပြတာ။ဟုတ်မနေ့ကဘလူးချောင်းပြောပြရမယ်ဆိုမနေ့ကဘလူးဆေးကန်တော့ပြ။ပြတော့သူကနည်းနည်းလေးရာတော့ဗောနော်။အလာဂျီလေးနည်းနည်းဖြစ်တော့ဆရာဝန်ကပြောတော့ဘာတွေကျွေးလဲကြက်သားချောင်းတာတဲ့အဲ့ဒါနဲ့မွေးဆောင်မှာကြက်တောက်ထောက်နဲ့တမင်းနဲ့ကျွေးလာတယ်သူမွေးနေမလို့လို့ပြီးတော့ဗာလဲ။အုံးသီးရေကဲမို့။အုံးသီးရေကဲမို့သူကျွေးလာတယ်မွေးနေတယ်သူခွေးကိုမွေးနေဆိုပြီးအုံးသီးရေကဲမို့ကျွေးလာတယ်။ရာမှာဗောအဲ့မှာ။အဲ့ဟိုအဲ့မှာလဲဆရာဝန်ကိုကြိုက်တာပြောပြတာ။ဆရာလည်းလမ်းဟတ်သေးတယ်မှာဆွာလမ်းဟတ်သေးရလားသူဝင်ပြောသွားတန်အောင်ကြားလိုက်ရမလို့လားသူအဲ့ကောင်ကာထားတယ်မပုံလေးထည့်ပေးလိုက်ဟိုခုံခုံလေးထားပြီးတော့လက်သေးလည်းညှက်လာတယ်ဆိုးရသူကတွေ့မယ should be resort ကိုကြော်လာပြီးတော့ U turn 꿰ရတယ်เนาะ U turn 꿰 turn 꿰ပြီးတော့ရောက်တော့မယ်ပထမတခြားနေရာလေးယူရတယ်ခွေးခေါ်လို့မရအောင်ဆိုတာ ਨੇ ဒီပဲယူလိုက်တာဟုတ်တယ်နေရာလေးခေါ်တယ်ဟုတ်တယ် pets not allowed blue ခေါ်လို့မရအောင် agree's got that ရတယ်ရှောက်ရှိပါအပိုက်ဘာဘာမင်းနီလမ်းရောက်မှလမ်းကြောင့်နည်းနည်းလေးပိုက်လေးကိုင်တာဟောကထိန်းတာထိန်းတာတဲလမ်းလုံးထိန်းကြမလို့
ရောက်ရှိ check in လုပ်ပြီးပြီ check in လုပ်ပြီးပြီခန်းလေးလိုက်ပြအောင်လို့ရတယ်မှာအပိုက်ကခန်းလေးလိုက်ပြရယ်ကိုကြီးလိုက်တာ first time ပြောရဘူးလားဒါဒါအခန်းအပြင်လေးကိုပြလိုက်ဒါအပေါ်ဆုံးတက်လေးပေါ့နော်အပေါ်ဆုံးတက်တညသသိန်းတညသသိန်းညာလေးอ่ะဒီမှာဘယူလေးပဲပေါ့ရှူးရှင်းလေးပါပဲဒီမှာပတ်သက်ရှိရယ်ဒါကဒင်ဟိုရေချိုးကန်အိမ်သားချိုးအိမ်သားလည်းကျဲအိမ်ပဲဒါလေးပဲပေါ့ဒါပါပဲကျဲကျဲဝုန်းဝုန်းတော့ရှိရယ်တဘောကြာဘလူးခေါ်လို့ရဟုတ်တယ်ခွေးခေါ်လို့ရလို့ဒါလေးရွေးလိုက်တာညာဒီမှာဘတ်တက်ဟိုကတော့ပူလို့ပိတ်တာပိတ်တာအပြင် view ကတော့ very green ပေါ့မီးကတော့ညနေဆိုမီးပြတ်လို့ရှင်တော့9နိုင်ရနေည7:00ထိပေးရတဲ့ညအိပ်တဲ့အချိန်မီးပြတ်ရင်တော့ EPC မီးလာရင်တော့လာမယ်မလာရင်တော့မီးမရအောင်ဟုတ်တယ်ဒါပါပဲအခုလောလောဆယ်ဘူးလက်ရန်လေးတော့ကြည့်မယ်ကြားပါမယ်ဆိုအဲ့ဒီနားမှာပဲဆိုရောက်ခွေးခေါ်ရှင်ဘလူးဘခေါ်ရမယ်ခဏခဏတော့ရမှာပါနော်အဲ့မထင်တာပဲမရရင်တော့ကောင်းအောင်မဆောင်ဘူးဒီကနေ10မိနစ်လောက်တော့ရမယ်ဆိုပြီးတော့ GPS ကတော့ပြအောင်ဘူးလက်ရန်တော့လေအလဲပေါ့ slow down သူမပဲ reception ဘလူးဘဲရီတယ်ဘဲရီတယ်အခုဒီမှာထိုင်စားလို့ရတဲ့ restaurant ရှိလားမရှိဘူးမရှိဘူးဩဟုတ်ကဲမရဘူးတဲ့ဒီမှာ hotel guest only ပဲစားလို့ရတယ်ဆို restaurant က hotel guest only ပြောဒီဘူးလဲရင်ခွေးပေးမခေါ် yes အဲ့တော့ပြန်ပြီပြန်ပြီအာဘိုက်ဆာဆာနဲ့ရိုက်ဖို့မေ့ပါကုံတော့ကုံတော့မယ်ချက်တုံးကြော်နှစ်တုံးပဲကျန်တော့ချက်တုံးကြော်ရယ်အာလူးကြော်ရယ်ပူတိကြော်ပူတိကြော်ရယ်ကြော်ရီပဲနော်ကြော်ရီပဲ snacking မဟုတ်ပြီးမှ dinner တတ်တတ်6နိုင်လောက်ပါစီးနေနောက်ပိုင်းအကြော်ရီပဲစားနောက်ပိုင်းဆိုဘိုက်ကြည့်ပြီးရောဘိုက်ကြည့်ပြီးရနောက်ပိုင်းကသူနဲ့တူတာမေးအဲစားပြီဆက်စားပြီကဲ geometry စီလေးကျွန်မ tricy ဥပယာကြိုက်လဲ။ရဲချက်လဲ exterior မှာဒီအရှိရမီးလေးဒီ light လေးကမိုက်တယ်။သူကဟို lock ဖွင့်လိုက်တာနဲ့သူကဒီလို lighting လေးဝင်ပြီးတော့အလဲကိုဆုလို့ကိုလေးနဲ့အဲ့ဒါလေးကျွန်တော်သတိထားမိရဟို lock ချတာသူကမီးကမပိတ်သေး automatic လား။ဟုတ်တယ်။ဒီ headlight လေးသဘောကျတယ်။ headlight လေးလည်းသဘောကျတယ်။ပြီးတော့သူက lock ဖွင့်လိုက်တာနဲ့တကားလေးကတက်ကြိုင်လေးတကားလက်ကြိုင်လေးထွက်လာသဘောကျတယ်။ဟုတ်တယ်။အရင်တော့ဒါပြီးတော့ပြောင်းဝင်သွားတယ်။ပြီးတော့အနောက်အမီးကွက်ကလည်းလှတယ်။အနောက်အမီးကွက်တန်လေးသူက futuristic ဖြစ်တာပေါ့နော်။ဟုတ်တယ်။အဲ့ဒါလေးသဘောကျတယ်။ geometry c ကအီထန်နည်းနည်းလေးပိုကြီးရဲ့။ဟုတ်တယ်။ပြောတော့ပြန်တော့မိုက်ပါတယ်သူ size ကစလုံးတက်လည်းကြီးတယ် SUV ရောက်လည်းမကြီးဘူးဟုတ်တယ် compact ပြီးတော့အတွင်းကန်းအတွင်းကန်းဒီ leather seat ကြိုက်တယ်အတွင်းကန်း leather seat ကြိုက်တယ်ပြီးတော့ဒီ leg gain လေးကတကားဖွင့်တဲ့ဟာလေးကြိုက်တယ် leather seat ကတော့ ventilation ပါဟုတ်တယ်အပေါက်လေးတွေပါတော့အဲ့လိုဖင်မပူတော့ဖင်မပူပေါ့နော်ကောင်းတယ်ပြီးတော့ဒီမှာ wireless charging လေးပါတယ်အဲ့ဒါလည်းသဘောကျတယ်အော်ဒါ wireless charging လားဟုတ်တယ်လေကြီးပဲအဲ့မသိလိုက်ဘူးတိုင်းတင်တာချင်လို့ပြီးတော့ဒီမှာ cruise control တွေပါလေပါတယ် highway မှာလေအဲ့ဒါလေးလည်းတော်တော်မိုက်တယ်တုံးရယ်ဒီ12လမှာအေး 12.3 inch ဒီ screen ပေါ့နော်အဲအဲ့ဒါလေးလည်းတော်တော်မိုက်တယ်ဒီ3အကြိုက်မှာပေါက်ပြီးပေါက်ပြီးဟုတ်တယ်ဟုတ်တယ် USB type C ပါတယ် type A ပါတယ် yes အဲ့မိုက်တယ်မိုက်ပါတယ်ပြီးတော့သူ့ရဲ့သွားတယ်ဒီမှာမီးလေးတွေနော်ဒီတန်းလေးတွေအဲ့ဒါလေးပြီးတော့သူ speaker Bose speaker တွေတုံးထားတယ်မိုက်ပါ panorama roof ဟုတ်တယ်ပြီးတော့ automatic clock လေးနဲ့ဖွင့်ရအဲ့ဒါသဘောကျအဲ့နောက်ဒီမှာပြည်စုံ main ကလေးသဘောကျဒီမှာလီးပါတော့နှခမ်းကြီးဆိုးပါဆိုးပေါက်တာဖို့နောက်ခန်းလဲကျယ်ကောင်းနေကောင်းနေကောင်းနေအခုလာတော့မစိုးဘူးပေါ့စိုးတော်တော်ဆက်နေပဲပြောပြရအောင်โอเคโอเคဒါလေးကတော့ review အကျဉ်းလေးပေါ့နော်ကျုံတုံးကျုံတုံးเนาะမိုက်တယ် yes yes okay အားဆိုရင်ခဏပြန်လာလိုက်မယ်ဒီနေ့တော့ခဏနားမယ်မပိုက်မပိုက်နားမရမယ်လုံးနေရပဲကျုံလုံးနေဘိုက်ကလုံးနေလမ်းလျှောက်ရင်ဘိုက်ကအရင်အရှိ့ထွက်လာ okay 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 dinner time ပေါ့ okay စားနေပြီလားစားနေပြီဘိုက်စားလို့ဒါကစွန့်တန်ဆန္ဒဟင်ကောင်ကျင်းစစထမင်းပေါ့ဒါကတော့ထုံးစံလိုက်သူကထမင်းကြော်ဇုံရဲ့ကြော်ချက်တုံးကြော်ဒါအောက်ကချောင်းနေတော့စားပြီကဲအခုမနက်ပေါ့ဒီမှာဘာမှသိရိုက်ဆရာမရှိတော့ညကလည်းရိုက်မယ်ဆိုပြီးဘာမှမရှိနော်ညအေးစေးစားပြီးတော့အိပ်လိုက်တယ်အဲ့ဒီလေးပါလေးလုပ်ပါတော့အခုမနက်လည်းအဲ့လိုပဲကော်ဖီလေးပါလေးတောက်ခန်းထဲမှာပဲပါစားရာအဲ့တခုလေးကောင်းတာတော့အခုစောင်းနှင်းဆိုအေးဟာပေါ့နော်ဒီတူတူတော့တခြားမရှိဘူးပေါ့နော်ရိုက်ဆရာဟာနဲ့အေးစေးနားတာပေါ့နော်ညကတော့မီးကပြတ်လိုက်လာလိုက်ပေါ့ညပြတ်လိုက်လာလိုက်တမရသေးတူအေးရောပြီးတော့ခန်းထဲမှာအေးစေးပဲနော်ခန်းထဲမှာအေးစေးပဲတမျိုးလေးပေါ့ဒီနားမှာသွားဆရာဆိုလို့ဘူးလက်အင်းရဲ့ဒီ breeze garden ရဲ့ရွှေပြည်တို့ပါလို့လည်းရှိမှထင်တယ်ရွှေပြည်ရစောမြောက်တာကြရဲ့ဆိုပြီးတော့ sunset river view လည်းရှိမှထင်တယ်ဒီနားတော့ဝိုင်းမှာဟုတ်တယ်နင်းကဘူးလက်ရင်လေးရောက်လာဘူးလက်ရောက်လာ landscaping လေးတော့ကြိုက်တယ်သူကခွေးခေါ်လို့မရခွေးခေါ်လို့မရလေဒီနားတော့ဝိုင်းခွေးခေါ်လို့ရတဲ့ဟာလေးရှိသိရတယ် comment တွေမှာလည်းရေးပေးပါဟုတ်တယ် sharing လေးလုပ်ပေးပါဟုတ်တယ်ဟုတ်တယ် sunset river view လေးလည်းမိုက်ပါတယ်တကယ်တော့ဟုတ်တယ်ဒါလေးကအပြောင်းလဲဆိုပြီးတော့ဒါလာထိုက်ကြည့်ရပါတော့ဆိုပါအောင် first time yeah တော့လေးနဲ့ပါလေပါနော်ဟုတ်တယ် okay okay ကျန်ကုန်ပြန်မယ် Toby Toby
Bippy. Okay, wadi. You like this way? Come here. Nama. Nama. Coffee town. No, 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 I don't know online, a drama online, who appears out of light or a little bit of an amateur. You live in amateur. The hour of my drive out, be dinner, blue mountain, moonlight out, be my water. So you are. Did it, yeah. Who are people? I'm a bye. Drive on them side. So I damn it, the highway mara and the winner, the coal line go mounting, dead elevator to Pian. The way who delanded are you, Johnny, and Lumia, Johnny, I land a canon, so sweet car, Lucia. Be on not go cruise control bar, Mian Lanzo, and all. You are to. เตเรลีเนี่ยสปีดส่วนลิมิตชัดๆสุดชัดๆเลยถ่าได้ที่อาจจะที่อาจจะถ่าได้ตัวตัวอืมหลุดตาบ่เนาะอืมดีบายดีรู้อีเดนนี่ใช่มั้ยเออเลยซีเรียสซีอาร์เลยหลุดไปแล้วมั้ยซีอาร์เอ็กซ์พีเรียนซ์อ่ะอู้หลุดตัวได้อ่ะเมียนแลไม่เข้าบ่นะอยู่กระเดียละอืมสโลว์ดาวน์นี่ชื่อใจนี่ชื่อเออไอ้ใจเนี่ยหลุดจ่าไว้ไอ้ขาจ่าเลยชื่อก้าออกไปอ่ะมามาดาวน์ๆลงคันซ่าแต่ชื่อเปลี่ยนก้าออกไปปုံซ่าเออถ
အဲ့လို view ရပိုင်တယ်ဒါလိုဒါမျိုးအမ်လိုက်ပြီရန်ကုန်ထဲကျတော့ပူတဲ့နေရာဆိုတော့လေအမိုးပွင့်နေပါလေဆိုရင်နေပူထဲမှာအရန်ပူနေရပေါ့သိရမှာဟုတ်ပဲနဲ့သူကဒီလိုလေးအလင်းအောင်လေးလဲရမယ်ကျွန်တော် video ရိုက်တယ်ဆိုရင်ဒီလိုမျိုးကအရန်မိုက်တယ်လေညနေစောင်းဝိုင်းပူစပြေညနေစောင်းဝိုင်းလို့ကားထဲမှာမှောင်ဝိုင်း video ရိုက်တဲ့သူတွေကအမ်ဖိုင်ဟုတ်တယ်အခုလိုဆိုရင်နှစ်ဖူးပူတယ်โอเค Yeah baby အဓိကမောင်းမယ်ဆိုရင်ပေါ့နော် auto hold ကိုဖြုတ်ပြီးတော့lane assistant on that off level mong na jait de alo le ko sain na ko ma ar le thain chauk da ma jait thain chauk da ai ma jait oh oh this speed level mong this level mong so thain chauk da lo le kaung le ya 3 long wo ta ta ho ba ka 4 long wo ta ta ho ani ya ho ani ya ho kaung le ya 2500 ho ba ka 1500 oh chho ra le ywe pe ba no 1500 ba ka heavy sa jin lo le okay ya le ko ma the lai de ya sa ma le kaung na le the pe no ကျေးဇူးပါကို2 gate 2ပါလို့ဟိုအီဗီကပေးရလားပေးရအောင်ဟုတ်ပြီကျေးဇူးပါအေးဟန်ကြအတူမကြရလို့ပြောရဟုတ်တယ်ခရေသီးဝယ်လားစားမလားခရေသီးဝယ်လားခရေသီးတွေးတွေးချင်းရစားချင်မုတ်တီစားမယ်ပြောတယ်ဟုတ်တယ်ခိုင်မုတ်တီစားခိုင်မုတ်တီစားမယ်ပြန်လာမှာမင်းလန်းရှိရโอเคก็ต้มไม่ซ่าอูจีเว้ซ่าอูจีเว้ไอ้เย็นเนี่ยก็แหละอูจีเว้ซ่าดูก่อนอืมก้าวล่ะก้าวล่ะโอเคจะไข่ต้มกระบองจ่อดิซ่านี่จับดิมาတော့กระบองจ่อต้ม1 hour later แกเปลี่ยนออกไปเข้าไปกู480อ่ะนี่ภิโลเมตร330ตั้วลงยาดิจั่นได้แหละ battery percentage ก็รอแท่ไปถามแล้วจั่นเลยสรุป68แล้วโหดูดีเทลนี่ดิโหใส่ဝင်ซ่าเลยอติจั่นอ่ะเลยอ่ะตู caption เนี่ยมายีถาไปแท่ถามเลยเนาะไมค์เดี๋ยวกู3ตลอดတော့อสินพี่อ่ะซีตลอดไมค์ไมค์เลยคือว่า acceleration ก้าวเลย acceleration ตลอดก้าวเลย on repeat อ่ะเราโอเคตัวเปลี่ยนก๊าซนี่มองเนี่ยสรุปเนเน่ลีชูไล่ตาเนี่ยอุ้ยရလေမိုက်တော့ EV ကတော့ကျွန်တော်ပြောသလိုမျိုးလူတိုင်းရဲ့ life cycle နဲ့တင်တော်ချင်မှာတင်တော်ပါပေါ့နော်ဟုတ်တယ်ကိုယ့်ရဲ့ life cycle နဲ့တင်တော်ရဆို EV စီးရတာအဆင်ပြေဥနာ charger station တွေအိမ်မှာ charge လုပ်လို့ရမယ်ဆိုရင်တော့အဆင်ပြေဟုတ်တယ်ပြီးတော့ဒီ geometry စီးရတော့သူကကြာ key way သွားတာတွေပါအဆင်ပြေလေကီလိုမီတာ180သွားလို့ရတာဆိုတော့ long range long range ပေါ့တကယ်လို့ geometry E ကြာတော့သူကမြို့ရင်းသုံးဝင်ပို့အဆင်ပြေဟုတ်တယ် size ကွာဒီလေး size ကွာဒီကောင်တော့နည်းနည်း luxury ပို့ဆန်းသွားတာပေါ့နော်ကဲဒီ video ကဒါပါပဲနောက်ထပ် video ကြာမှာဆက်တွေ့မယ်တာမပိုက်နာပြီမပိုက်နာပြီ subscribe bye-bye.